ကျွန်တော်အခုဒီဗီဒီယိုမှာ Telegram ကပို့ထားတဲ့ဒီ print ထုတ်မဲ့စာရွက်လေးရှိတယ်ပေါ့နော်အဲ့ဒါကို Photoshop ထဲထည့်ပြီးတော့ဘယ်လိုမျိုး print ထုတ်ဖို့အတွက်ပြင်ဆင်လဲ print ဘယ်လိုထုတ်လဲဒါလေးကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Telegram ထဲမှာပို့ထားတဲ့ဒီစာရွက်တွေရှိတယ်ပေါ့နော်ဒါကိုကျွန်တော်တို့က black and white ထုတ်မှာပါအဲ့တော့ A4 ထဲကိုကျွန်တော်တို့ဒါလေးကိုစီထည့်မယ်စီထည့်ပြီးတော့ print တစ်ခါလေးတန်းထုတ်မယ်ပေါ့နော် black and white ဖြစ်တဲ့အတွက်ကျွန်တော်တို့က Photoshop ထဲမှာ file အသစ်ခေါ်တဲ့အခါမှာတခါလေးဒီစာရွက်တွေကို color ပြန်မချင်းရအောင်ပေါ့နော်အဖြူနာမည်ပြန်မပြောင်းရအောင်file new ခေါ်တဲ့ကပေါ့နော် file new တွေကိုသွားပြီးတော့ကျွန်တော်တို့စာရွက်အသစ်ခေါ်တဲ့ကကျွန်တော်တို့အဖြူနယ်မဲပဲသုံးလို့ရတဲ့ဒီစာရွက်တစ်ရွက်ကိုခေါ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ preset ဆိုတဲ့နေရာမှာ international paper ထားပြီးတော့ A4 ထားမယ်ပေါ့နော် A4 ထားပြီးတဲ့အခါမှာ color mode မှာကျွန်တော်တို့က RGB color ထားလိုက်မယ်ဆိုလို့ရှိရင်ဆွမ်းနာပုံတွေကိုဒီထဲထည့်ပြီးတော့တာနဲ့ကျွန်တော်တို့ကblack and white ပြန်ပြောင်းနေရလိမ့်မယ်ပေါ့နော်အဲ့တော့အကုန်လုံးကိုဒီထဲကိုဆွဲထည့်လိုက်တာနဲ့ black and white ဖြစ်သွားစေချင်တာဖြစ်တဲ့အတွက် grayscale ဆိုတဲ့ဟာလေးကိုရွေးပါမယ်ဒါ black and white ပေါ့နော်Okay တော့ grayscale ဆိုတဲ့ဟာကိုရွေးပြီးတော့ကျွန်တော် okay နဲ့လိုက်ပါတယ်ဒါဆိုလို့ရှိရင်စာရွက်အဖြူကျလာပြီပေါ့နော်ဒီထဲမှာဘာ color ပဲထည့်လို့မရဘူး grayscale mode သုံးထားတာဖြစ်တဲ့အတွက်အဖြူနယ်မဲပဲဖြစ်နေမှာပေါ့နော် Okay အဲ့တော့ကျွန်တော်ဒီထဲကိုအရင်ဆုံးပုံဆွဲမထည့်ခင်ပေါ့နော်ဒီမှာ move to selection ပေါ့နော် selection move to ကိုယူထားပြီးတော့အပေါ်က option bar မှာ show transform control ဆိုတဲ့ဟာလေးအမှန်ချက်တာပါအဲ့ဒါလေးအမှန်ချက်ထားလိုက်ရင်ကျွန်တော်တို့ထောက်လိုက်တဲ့ပုံရဲ့ဘေးအနားပတ်လည်မှာကျွန်တော်တို့ဒီချုံချဲလို့ရဖို့အတွက်အဆက်လေးတွေပေါ့နော်ဒါလေးတွေပေါ်နေမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော် Telegram ထဲကိုသွားမယ်ပုံတစ်ပုံအရင်ဆုံးထောက်မယ်ဒီပုံ right click ထောက်ပြီးတော့ copy နဲ့ကူးပါမယ်နော် copy နဲ့ကူးပြီးတော့ကျွန်တော်ဒီဘက်က Photoshop တွေကိုသွားမယ်ဒီစာရွက်ပေါ်မှာပဲ control နဲ့ V နဲ့နှိပ်ပြီးတော့ paste ချလိုက်ပါမယ်အဲ့တော့ဒီ show transform control အမှန်ချက်တိုင်းအခုလို down ကနေဒီလိုမျိုးအသီးလေးတွေပေါ်တယ်ပေါ့နော်ကျွန်တော်တို့ကဆွဲချဲ့မှာဖြစ်တဲ့အတွက် keyboard ကနေ shift ဖိပြီးတော့ဆွဲချဲ့ပေးပါပြီးတော့ enter ခောက်လိုက်ရတဲ့အလဲမှာ double click နှိပ်လိုက်လဲရတယ်ပေါ့နော်ဒါဆိုဒါတရွက်ရသွားပြီနောက်တရွက်ကိုဆက်သွားမှာဖြစ်ပါတယ်ကျွန်တော် B arrow key နှိပ်မယ် right click copy နှိပ်တယ်ပြီးတော့ဒီမှာ paste လာချပါတယ်grayscale mode ဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှ black and white တွေဘာတွေပြောင်းနေကြမလိုတော့ဘူးပေါ့နော် Okay အဲ့တော့ပြီးတော့ရင်ဒါလေးကိုမျက်လုံးဖြောက်ဒီထဲကိုဆက်သွားအဲ့လိုမျိုးသွားမှာဖြစ်ပါတယ်အဲ့တော့ right click copy သူ့ပုံကငကိုတွေက quality ကျတယ်ပေါ့နော် quality ကျတာဖြစ်တဲ့အတွက်နည်းနည်းတော့ဝါးတယ်ပေါ့တားကြီးတော့မဝါးပါဘူးဒါသူက Facebook ကစိတ်ထားတဲ့ဟာတွေကတိတဲ့အတိုင်းကျွန်တော်နည်းနည်းလေး quality ကျတယ်ပေါ့နော် Okay သုံးပုံရပြီ copy ပြီးတော့ရင်ဒီမှာလာပေးချမယ်ဒါဘယ်လိုဆွဲချဲ့လဲဆိုတော့ order shift ကိုဖိထားပြီးတော့ကျွန်တော်ဆွဲချဲ့တာပါဒါဆို center ကနေသူဆွဲချဲ့တဲ့ပုံစံဖြစ်သွားပါတယ် Okay ဟိုဘက်ကိုဆက်သွားမယ် copy လုပ်မယ် control V နဲ့ပဲပေးချရနော်ပြီးတော့ရင် order shift ဖိပြီးတော့အခုလိုမျိုးဆွဲချဲ့ပါတယ်ပြီး right click copy control Vဆိုတော့ဒီနည်းလေးမသုံးကြည့်ရသေးရင်သုံးကြည့်ပါနော်ခါတိုင်းတော့ဒီပုံအရင်ဆုံးစေ့မယ်စေ့ပြီးသွားတော့မှ Photoshop ထဲကိုဆွဲထည့်ကြလိမ့်မယ်လို့ထင်ပါတယ်အခုကတော့တိုက်ရိုက်ပဲ copy လုပ်ပြီးတော့ပေးချပြီးတော့သွားတာဖြစ်ပါတယ်copy order shift ပြီးတော့ချဲ့ပါတယ်နော်နောက်နှစ်ပုံပဲကြံတော့တယ်အဲ့တော့ကျွန်တော်ပုံလေးအားလုံးထည့်ပြီးသွားပြီဆိုရင် print ထုတ်မယ်ပေါ့နော် print ထုတ်ဖို့အတွက်ကမျက်လုံးတစ်ခုစီကိုဟိုပေါ့ပြန် layer တစ်ခုစီကိုပြန်ဖွင့်ပြီးတော့နည်းနည်းလေးလူတို့ပို့ချောအမှကြီးတင်တာကြီးချဲတင်တာလေးချဲ့ပေါ့နော်ဒါတွေကဘေးမှာတော့အသားကြီးနည်းနည်းပုံနေတာဖြစ်တဲ့အတွက်ကျွန်တော်နည်းနည်းကြီးလိုက်တယ်ပြီးတော့ရင် control P နှိပ်တယ်ပေါ့နော် control P နှိပ်ပြီးသွားတဲ့အခါမှာကျွန်တော်က color printer နဲ့ထုတ်မှာဖြစ်တဲ့အတွက်ဒီမှာ Epson AX05 series ကိုတုံးရွေးထားတယ်ပေါ့နော်ပြီးတော့ရင် print setting မှာ A4 ထားတဲ့ document size မှာပြီးတော့အထောင်နဲ့ထုတ်မှာဖြစ်တဲ့အတွက်စာရွက်ကိုထောင်ထုတ်မှာဖြစ်တဲ့အတွက် orientation မှာ portrait ထားပါတယ် paper type မှာတော့ကျွန်တော်က photo paper နဲ့ထုတ်မှာမဟုတ်ဘဲနဲ့ရိုးရိုးတန်းတန်းဖြူဟွာပေါ့ဒီစာရွက် plain စာရွက်ပေါ့နော် A4 စာရွက်ရိုးရိုးစာရွက်နဲ့ပဲထုတ်မှာဖြစ်တဲ့အတွက် plain paper ကိုထားတယ် quality ကိုတော့ကျွန်တော်high နဲ့ထုတ်မယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာပုံလေးတွေလည်းပါတာမဟုတ်လို့ပါပုံမှန်ဆိုရင်တော့ standard နဲ့ထုတ်လို့ရပါတယ်စာသီးဆိုရင်လေအဲ့ပုံပါတော့ height ထားမယ်ပြီးတော့ color နဲ့မထုတ်ပါဘူးကျွန်တော်ကအဖြူနဲ့ပဲထုတ်မှာဖြစ်တဲ့အတွက် grayscale ထားပြီးတော့ okay နှိပ်ပါတယ်ပြီးတော့ print နှိပ်လိုက်ရင်တော့ printer တွေကနေစာရွက်ထွက်ပါပြီဒီမှာမျက်လုံးတစ်ခုစီကိုဖွင့်ပြီးတော့ကျွန်တော်ထုတ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင် Telegram ကပို့တဲ့စာပဲဖြစ်ဖြစ် Viber ပို့တဲ့စာပဲဖြစ်ဖြစ်အခုလိုမျိုး print ထုတ်ကြည့်ပါ Google ကပုံတွေစာတွေကို print ထုတ်မယ်ဆိုရင်လည်းအခုလိုမျိုး Google မှာရှိတဲ့ပုံတွေစာတွေပေါ်ကို right click ထောက်ပါနော်ပုံဆိုရင်လည်းပုံပေါ် right click ထောက် copy နဲ့ယူပြီးတော့ဒီမှာ paste ချပြီးတော့ဆွဲချက် print ထုတ်လို့ရပါတယ်
Okay ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော် Okay အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင်လုပ်ပေးတော့ပါအောင်ကျွန်တော်နောက်ရက်ဒီမှာနောက် video တွေနဲ့အတူပြန်လာခဲ့ပါမယ်နော်